အလုံးမင်္ဂလာပါကျမကြီးကောင်းမှုတော့မိသားစုတွေအိမ်မှာဆိုရင်အိမ်တော်ဦးကြီးရဲ့မွေးနေ့မှာအကုန်လုံးပြန်စီပရင်းတော့အိမ်တော်ဦးကြီးရဲ့မွေးနေ့မှာအိမ်ဖျားကိုစေးဘက်ဥတုရင်းခွာရတုတ်လို့နဲ့ဆွန့်ကပ်အဲ့ဒါဆိုရင်ကျမကြီးကောင်းတည်တဲ့အရှိန်ဟုန်ဖြစ်တယ်ပေါ့အဲ့ဒါတယောက်ကဒီနေ့မေးတယ်တိန်လုံးဆရာရင်တဲ့အဲ့ဒါဟိုလက်ချောင်းနေနာပြီးတော့နော်အိုမီကရွန်ပေါ့ဖြစ်ပြီပေါ့အဲ့လိုမျိုးစစ်လိုက်တော့လည်းဖြစ်နေပြီတဲ့အဲ့ဒါရေရင်အောင်လုပ်ပြပါဆိုတော့သင်မော်သီးကိုချက်ချာဆိုင်တဲ့ရေရင်အားလေးလုပ်ပြတယ်အာတော်တော်တက်တာတယ်ပေါ့နော်ဒါပေမဲ့ထမင်းစားရင်လည်းထသီးသလိုမျိုးတဲ့ချောင်းကဆိုးတာတဲ့အဲ့ဒါဘယ်လိုလုပ်အောင်လဲအားနဲ့စဉ်းစားတဲ့အခါမှာကျွန်တော်တို့လူကြီးမိဘတွေကထမင်းစားရင်သီးတယ်လို့ရေသောင်းရင်သီးတယ်လို့ဆိုရင်ဘာစကားလေးထရွတ်လဲဆိုကဏိကဏိနော်ကဏိအဲ့လိုရွတ်တယ်ချောင်းရဆိုရင်လည်းချောင်းကိုမောင်းလိုက်သေးတယ်ဟတ်ချောင်းကဏိကဏိလို့ရွတ်တယ်အဲ့တော့ကျွန်တော်ဒီနေ့ဆရာတော်တွေရောလူကြီးသူမတွေရောမေးကြည့်ကဏိကဏိဆိုတာအဓိပ္ပာယ်ဘာလဲပေါ့အာကဏိကဏိဆိုတာချောင်းဆိုးတာလို့သီးတာလို့ဖြင့်အဲ့ပြောတယ်ဟာကွာတယ်ဘာလဲတော့မသိဘူးပေါ့နော်ဘာလဲတော့မသိဘူးပေါ့အဲ့တော့ဘလို့ပဲဖြစ်ဖြစ်ဟိုကဏိကဏိဆိုတာချောင်းဆိုးတာလို့သီးတာလို့နော်အစာရင်တောင်းရင်အခက်အခဲဖြစ်တာလို့ဆိုရင်ကဏိကဏိဆိုတာရွတ်လိုက်ရင်အဲအထင်းကောက်ခက်ခဲရလွတ်သွားတယ်ပေါ့နော်ဆိုတော့အကြောင်းကလေးတွေချောင်းဆိုးရင်သီးရင်အဲအဲ့လိုမျိုးဆိုကဏိပေါ့နော်အဲ့လိုမျိုးညွတ်ပေးတယ်အဲ့လိုပဲဟိုကလေးတွေနှာချေတယ်နှာစည်းတယ်ဆိုရင်လည်းပဲပြောတဲ့စကားတစ်ခုရှိသေးတယ်အလွန်ထူးဆန်းတယ်ဟတ်ချိုးဆိုဟတ်ချိုးစိတ်ဖွာအသက်တရာအနာမရှိဆိုကလေးတို့တခါတည်းမန်းပေးလိုက်တယ်လို့မျိုးပေါ့နော်ဒီစကားလုံးတွေတရားတွေဟာတမန်စကားလုံးမျိုးတွေတော့မဟုတ်ဘူးလူအဖွဲ့အစည်းအတွက်ဒါမှမဟုတ်လူသမိုင်းကြောင်တစ်ခုမှာရှေ့လူကြီးသူမတွေကထားပြခဲ့တဲ့စကားလုံးတွေပဲဆိုတော့ကျွန်တော်တို့တွေကဘာလဲဆိုတာတော့အတိအကျမသိပေမဲ့အခုလိုမျိုးလက်ချောင်းနေနားတယ်ချောင်းနေဆိုးတယ်ဘာထမင်းစားရင်သီးတယ်ရေသောက်ရင်သီးတယ်ဆိုရင်ကျွန်တော်တို့ကကတိဆိုတဲ့ဟာမန်းတာပေါ့နော်မန်းတာပေါ့အဲ့လိုကတိဆိုမန်းတာပေါ့အဲ့တော့ဒီအပိုင်းမှာကျွန်တော်တပည့်လေးတွေရောမိသားစုရောနီးနားပွင့်ကျင်သူတွေရောကျွန်တော်နဲ့နီးစံနေတဲ့သူတွေအားလုံးရောရေပဲတောက်တော့ထမင်းမယ်စားဘာပဲလုပ်လို့ကဏိစွာလေးရွှတ်ပြီးတော့စားခြင်းတောက်ခြင်းအပြင်မကောင်းတဲ့เนาะဒီပိတ်ပင်အပိတ်ပင်အတားစီเนาะအနှောက်ရှက်အဖြစ်အမောင်းကိုကျော်လွှားနိုင်စေတဲ့ရှေ့လူကြီးသူမတို့ရဲ့မတင်မှတ်ထားတဲ့အာမေရိကန်လေးကိုရွတ်ဖတ်ပြီးတော့မိဝဲကြပါလို့ဒီနေ့ညအထူးတိုက်တွန်းခြင်းပါတယ်เนาะအဲတော့ကျွန်တော်မိတ်ဆွေများအားလုံးသမင်းစားကတောက်ခါနီးဖြစ်စေရေတောက်ခါနီးဖြစ်စေလွယ်လွယ်ကူကူဖြစ်တဲ့ကဏိဆိုတာလေးကိုရွတ်ပြီးတော့ကဏိဆိုတောက်လိုက်ရင်ဆေးဖြစ်သွားမယ်ဝါးဖြစ်သွားမယ်တခုခုဆွမ်းသွားမယ်မကောင်းတဲ့ယောဂနော်ဒီလိုမျိုးသီးခြင်းချောင်းဆိုးခြင်းနော်အစာအသောက်ပြတ်စေတဲ့အကြောင်းအရာတွေအားလုံးကိုလွတ်မြောက်ချမ်းသာစေနိုင်တဲ့ဒါရှေ့လူကြီးသူမတွေရဲ့အာမေဒိတ်မန္တန်လေးပေါ့နော်အဲတော့ကဏိဆိုတာလေးရွတ်ဆိုပြီးစားကြပါနော်အဲ့တော့ထမင်းစားတဲ့ဇပွဲနာအနီးဝန်းကျင်မှာကဏိလို့ရေးထားရင်စားရတော့တဲ့အခါမှာမန်းမီသားဖြစ်သွားတာပေါ့နော်ကိုဖျားကန်းမှာအဲဖျားကန်းမြင့်တဲ့တနေရာလေးမှာကဏိလို့ရေးထားရင်အဲကိုအိမ်မှာအိမ်ဦးကမှမန်းမီသားဖြစ်သွားတာပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဖျားကန်းမြင့်တဲ့နေရာတော့ထမင်းစားတဲ့နေရာအနီးနားမှာကဏိဆိုတဲ့စားလေးနှလုံးကိုရေးထားလိုက်ခြင်းအပြင်နော်ယောဂါကြီးမကောင်းတဲ့အနောက်ချက်တွေလုကင်းနိုင်ပါလိမ့်မယ်လို့နမိတ်ကောင်ဖတ်ကြပြီးတော့ရှင့်လူကြီးသူမတို့ရဲ့အာမေဒိတ်မန္တန်လေးကိုနော်ပြန်လည်နှိုးဆော်လမ်းညွှန်လိုက်ပါတယ်နော်ဒီကဏိဆိုတာကကျွန်တော်တယောက်တည်းနော်ဒါအားတွေ့တာသိတဲ့ကျွန်တော်ကြံစည်အားထုတ်တာမဟုတ်ပါဘူးရှင့်လူကြီးသူမတို့ကိုပဲစီစဉ်သွားတဲ့ကြံစည်သွားတဲ့အားထုတ်သွားတဲ့နော်အာမေဒိတ်မန္တန်လေးဖြစ်ပါတယ်နော်အဲကျွန်တော်မိတ်ဆွေများအားလုံးကိုစိတ်နှပြကျမ်းမာချမ်းသာပါစေလူရင်းဆန္ဒပြပါစေလို့เนาะ